နေစားလာကသာအလုတ်ပဲလုတ်ခဲ့ရလုတ်ခဲ့ရဘယ်ကနေပဲလာခဲ့လာခဲ့ဒီနေ့အောင်မြင်တဲ့သူတွေကိုဂုံပြုရှင်းပြပေးသွားမှာဖြစ်ပါတယ်အဲ့တော့မိတ်ဆွေတို့အခုလာမယ့်350နှစ်အစ်စပိုင်ပွဲကိုအောင်မြင်နေတဲ့သူတွေတကယ်ရှိမရှိကိုတွားကြည့်ဖို့အတွက်မိတ်ဆွေတို့လက်မှတ်ကလေးအားဆိုရင်300နဲ့50ပဲရှိတယ်အဲ့ဒီ350နဲ့50ဟာမိတ်ဆွေတို့ကနောင်လာမယ့်တစ်နှစ်ဆိုတဲ့တော်တွေမှာ3သိန
ိုအောင်မြင်တဲ့သူတွေကနေပြီးတော့မှလက်ဆွဲပြီးတော့မှကြိုဆိုတဲ့သင်တန်းတစ်ခုဖြစ်လို့ဖြစ်ပါတယ်။အောင်မြင်နေတဲ့သူတွေရဲ့လက်ကိုကင်ကြည့်ရင်ဘာဖြစ်လဲ။အောင်မြင်ကျင်သွားမှာ။ lotion လိမ့်ထားရင်တော့မွေးနေတာပဲ။ဟုတ်ပြီ။အဲ့တော့ဒီနေ့မှာအဲ့ဒီအောင်မြင်နေတဲ့သူတွေဘာသင်တန်းတွေကိုတက်လဲ။ဘာလုပ်တွေကိုလုပ်လဲ။သိကြတာကတော့အခုဝင်ငွေထပ်ပို့ပြီးလိုချင်ရင်ဒီတဲ့အလုပ်တစ်ခုကိုပြောင်းပြီးလုပ်ရမှာဟုတ်တယ်ဟုတ်။ဒါဆိုရင်နောက်ဆုံးပိတ်နောက်ဆုံးပိတ်မှာကျွန်တော်တို့ဆက်ဆက်မောကုမ္ပဏီမှာလူတွေကပြောကြတယ်။ဖျားတော်မှာပဲဘာရှိမှပွင့်လဲ။အမီရှိမှပွင့်တယ်။ဆက်ဆက်မောမှာလည်းပဲတဲ့အောင်မြင်လာမှုဆိုရင်တဲ့။အောင်မြင်သူတွေရဲ့နောက်မှာသူတို့ကိုပံ့ပိုးပေးတဲ့သူဆိုတာရှိတယ်တဲ့။ဒီစကားကိုဒီလီတာကြီးကလက်မခံ။လက်မခံတဲ့အခါမှာလူမျိုးကြီးတံမဲနဲ့စ조사လိုက်တာဆိုရင်တသိန်းဆိုတဲ့ဝင်ငွေကိုရရှိသွားတယ်။ဟုတ်။သူ့ရဲ့ယာဒူးကဘာလဲ?ရူပီဆိုတဲ့ယာဒူးဖြစ်ပါတယ်။ဟုတ်။ယာဒူးကိုကြားလိုက်တာနဲ့ကျွန်တော်ရမ်းရင်ခုန်တာ။သူ့ရဲ့ယာဒူးကရူပီဆိုတဲ့ယာဒူးဖြစ်ပါတယ်။ဒါကြောင့်မလို့မိတ်ဆွေတို့အနေနဲ့ဟေးအိမ်တော်ကြီးအမျိုးသားတွေမဟုတ်ဘူးလူမျိုးကြီးတွေလည်း조사ရတယ်ဆိုတော့ဒီနေ့သူတတ်သိပြမှာဖြစ်ပါတယ်။အဲ့တော့ဒီနေ့လူပြိုပဲဖြစ်ဖြစ်အပြိုပဲဖြစ်ဖြစ်အောင်မြင်မှုတွေများစွာရသွားပြီဆိုရင်တင့်တယ်မသွားဘူးလားတင့်တယ်သွားတယ်ဒီနေ့ဒီလီတာကြီးอ่ะဆိုရင်အရင်ဘဝနဲ့အခုလက်ရှိဖြတ်တန်းနေတဲ့ဘဝဘယ်ဘဝကပို့ပြီးတော့မှသူ့အတွက်အတိတ်ပဲတွေပို့ရှိသေးလဲဆိုရင်ဒီနေ့မိတ်ဆွေတို့ကိုတက်တည်လာပြပေးသွားမှာဖြစ်ပါတယ်အဲ့တော့သူကိုယ်တိုင်ကအောင်မြင်ခဲ့တယ်လို့သူ့ရဲ့အသင်းဘွယ်မှာလဲဆိုလို့ရှိရင်လည်းပဲဂျာမနီအင်္ဂလန် USA ဂျပန်စာတပိနိုင်ငံပေါင်း73နိုင်ငံတိထိုးပေါက်ထားတဲ့လီဒါကြီးတစ်ယောက်ဖြစ်ပါတယ်။အောင်မြင်မှုများစွာကိုလည်းပဲသူ့လိုမျိုးဝင်ငွေတွေများစွာရရှိသွားအောင်ကူညီပံ့ပိုးပြီးတော့မှကုမ္ပဏီမှာတကယ့်ကိုအရေးပါအရာရောက်ခဲ့တဲ့လီဒါကြီးတစ်ယောက်ဖြစ်နေပါပြီ။ไงนี่กုံอีล่ะง่ายเนาะเตียนเนาะบะรู้แหละซ้องน่ะอขွင့်ล้านล่ะเลยล่ะอะสินดีล่ะคอมพานียองเนี่ยเวไปว่าได้ลีดายไม่ตออูล่ะท้องกုံปิสิอะป้ายออซีกว่าปลันป้ายลายองเนี่ยเวไปตอได้ลีดายยอเอ็มซีอ่ะไม่ช้ออูล่ะดีลีดาฤตั่วแหละลักขุตันเจเจเลยดีไปบ่าโอเคเนาะแม้แต่ดินี้มาคอมมูนิตี้บายก็เลยเทศาน้าแหละตบป้องมั้ยลูกยงจีบาได้ท้องกုံปิสีบายพี่เท่าจิเลยฤกวะปลั่นก็เลยเตๆชาๆลีลาไล่มั้ยลูกยงจีบาได้อขุนลั้นนี่หนีวะพี่ล่ะอขุนลั้นนี่เนาะอติ้นวนเนาะฮอดแหละอติ้นวนจนเราลูกสินบ่ยอมมั้ยจนอติ้นมวยเนี่ยสินบ่ตัดลูกยาล่ะแชร์ยามาใบแม้นก็สินบ่ตัดลูกยาล่ะเอออะสรุปชื่ออติ้นวนแชร์ยาใบที่สินบ่ตัดอ่ะมั้ยอสินดีล่ะโอเคดีมาลูติเล่တော့ပါလားเนาะลูติเล่လက်လေးထောင်ကြပါအောင်โอ้ลูติเล่တွေအများကြီးပဲเนาะโอเคကျွန်တော်ကိုယ်တိုင်လည်းဆက်ဆက်မောစီပွားရေးကိုမလုပ်နိုင်ခင်ကဘာတွေလုပ်ခဲ့တာလဲเนาะအရင်ဦးစွာမိတ်ဆက်ပေးမယ်ကျွန်တော်နာမည်ကတော့ကိုစာနီလို့ခေါ်ပါတယ်အဲ့ဒါတော့ကျွန်တော်ပြောတဲ့အာစာနီတော့မဟုတ်ကိုစာနီဟဲ့เนาะကိုစာနီလို့ခေါ်ပါတယ်စီစီပွားရေးအခွင့်အလမ်းနဲ့เนาะမိတ်ဆက်ပေးတာကတော့လက်ရှိမှာပလဲရာဒူးနဲ့ဝင်ငွေ 8,000 ဘတ်ကိုရရှိနေတဲ့လီတာကြီးကိုပိုင်ဆိုပဲဖြစ်ပါတယ်เนาะโอเคစလိုင်းရမှာသွားဦးဖြစ်နေอ
โอเคเนาะဒီမှာကျွန်တော်ရဲ့အလိုက်မရှိဘူးလားရှိပါတယ်เนาะလွှမ်းပိုင်လို့လို့ပါလို့လို့အဲဒါဆိုရင်ကျွန်တော်ရဲ့အထက်အလိုက်လီတာကြီးကိုနေထက်လင်းမလျှော်ဘူးလားရှိပါတယ်နေထက်လင်းနဲ့ဒီနေထက်လင်းဘယ်အပူလျှော်ဒီနေထက်လင်းအပူလျှော်တယ်เนาะအဲဆိုလဲစိုးသည်သည်မိုက်ဘူးလားအဲတော့ကျွန်တော်ရဲ့နေပြတော့ကျွန်တော်ခေါင်းဆောင်ကြီးမဆူလိုက်ဘယ်သူနဲ့တူလဲစိုးသူသားလို့လို့ပါလို့လို့အဲအားကြောင့်မလို့မိတ်ဆွေကျွန်တော်ကိုယ်တိုင်လည်းနော်အာဇာနီတော့မဟုတ်ပါဘူးလို့ကိုးစားနေကျွန်တော်ရဲ့အထက်အလိုင်းတွေကလည်းမိတ်ဆွေရုပ်ရှင်မင်းသားမင်းသမီးတွေလောက်တော့မှရှုံတယ်ဟုတ်တယ်မလားအားကြောင့်မို့ကျွန်တော်တို့ဒီစီးပွားရေးအခွင့်အလမ်းနဲ့မိတ်ဆက်ပေးပြီးတော့လမ်းပြပေးခဲ့တယ်ညီပြတွေခေါင်းဆောင်တွေတွေလည်းလက်ခုပ်သက်ကြဲကြဲလေးတီးပြပါအောင်ခင်ဗျာโอเคပြီးသလို့ရှင်လေကုမ္ပဏီပိုင်ရှင်တထင်းနဲ့ကိုလည်းပြပါတယ်ပြီးလို့ချင်းကျွန်တော်တို့အဖက်ဖက်ကကူညီပေးတဲ့နီဒီယာလမ်းပြပေးတဲ့ခေါင်းဆောင်တွေကိုလည်းကျေးဇူးတင်ပါလို့ကျွန်တော်ဒီနေရာနေပြောချင်ပါတယ်လက်ခုပ်တန်ကြဲကြဲလေးတီးပေးပါအောင်ခင်ဗျာโอเคကျွန်တော်ကတော့မိတ်ဆွေတို့လက်ရှိရတော့ထိုင်းနိုင်ငံမှာနော်ထိုင်းနိုင်ငံကိုမတက်ခင်ကျွန်တော်ဘာလုပ်တွေလုပ်ခဲ့လဲနော်သိကျင်တဲ့လူတွေရှိလားမိတ်ဆွေတို့ကျွန်တော်မိဘတွေကတောင်းရလှုပ်လှုပ်ခဲ့တာပဲဖြစ်တယ်ရမတောင်းသူလေသမားသာသမီတွေပါလားပါပါလက်လေးတွေထောင်ကြည့်ပါဘုံအများကြီးပဲထွန်စပောင်းနဲ့ပြန်ထိုးဖောက်လို့ရပြီဟုတ်တယ်လေနော်ကျွန်တော်ကိုယ်တိုင်တောင်းသူလေသမားသာသမီဖြစ်တာဖြစ်တယ်တောင်းသူလေသမားသာသမီဖြစ်တာဖြစ်တဲ့အတွက်ကျွန်တော်တောင်းရအလေလှုပ်တွေလှုပ်ပြီးတော့ရှမ်းတာသွားတဲ့လူတွေတွေ့ဘူးလားတွေ့ဘူးလားမတွေ့ဘူးနော်ကျွန်တော်ကိုယ်တိုင်တောင်းရလေလှုပ်ကိုဟိုအငယ်လေးရနေပြီးတော့အသက်18 19နှစ်ထိအောင်လှုပ်ခဲ့တဲ့လူတယောက်ဒါပေမဲ့ကျွန်တော်တို့လဲလုံးလုံးပြီးတော့ရှမ်းတသွားလူဆိုတာမတွေ့ဘူး။အဲပင်ပင်ပန်းပန်းလှုပ်တယ်။ပင်ပင်ပန်းပန်းနဲ့ပဲတည်ဆုံးသွားတဲ့လူများကြီးပဲ။ပဝင်းချင်းလေးလာကြည့်တဲ့အခါမှာဟုတ်တော့မလား။ဟုတ်ပါဘူး။တချို့ဆိုရင်မနေ့ကဆိုရင်စဘာသွားရိတ်မယ်ဆိုရင်ညကလေးကြောက်ရော။တည်သွားတဲ့လူရောမရှိဘူးလား။ရှိပါသေးတယ်။မနေ့ကင်းထဲသွားထိုးမယ်ဆိုပြီးတော့ညကလေးတည်သွားလူရောမရှိဘူးလား။ရှိပါသေးတယ်။အဲဒါကြောင့်ကျွန်တော်တို့ပဝင်းချင်းကိုလေးလာကြည့်လိုက်တဲ့အခါမှာတောင်းရလဲလုံးလုံးပြီးတော့ရှမ်းတသွားတဲ့လူဆိုတာမရှိသလောက်ရှားတယ်။ဟုတ်တော့မလားမိတ်ဆွေတို့။အားလုံးတို့ကြားတယ်ကျွန်တော်ကရှမ်းသာကျင်တာလေကျွန်တော်လိုရီမှန်းချက်တူတဲ့လူပါလားပါပါလက်လေးထောင်ရောရှမ်းသာကျင်တဲ့လူတွေမထောင်တဲ့လူကတော့မရှမ်းသာကျင်လို့ဘောနော်နော်နော်သိကြတယ်ရှမ်းသာကျင်တယ်ဟုတ်တယ်မလားသိကြတယ်လေကျွန်တော်တို့စစ်စစ်ရဲရဲမွေးဖွားပြီးတော့စစ်စစ်ရဲရဲနဲ့သေဆုံးသွားလို့ရှင်သိကြတယ်အသေးလေးပဲမွေးရမှာကောင်းဟုတ်တယ်လေဘာလို့မောင်သူညာခိုင်းတာလို့ပြင်မမမအာဖူးရွှေရှိမှကြဟုတ်တယ်မလားမိမမွေးတော့လေစစ်စစ်ရဲရဲစစ်စစ်ရဲမွေးပြီးတော့စစ်စစ်ရဲအသေးဆုံးသွားမယ်ဆိုသေးကြတယ်အသေးလေးပဲမွေးတော့ကျွန်တော်အရှင်မမွေးချင်ဘူးဘာကြောင့်လဲဟုတ်တယ်လေမိတ်ဆွေလို့မဟုတ်ဘူးလားပင်ပင်ပန်းပန်းနဲ့လေပင်ပန်းပြီးတော့လူထစ်လာတာသူညာခိုင်းနဲ့လှုပ်လှုပ်ပြီးတော့ပင်ပင်ပန်းနဲ့အသေးသွားမယ်ဆိုရင်တော့သေးကြတယ်ကျွန်တော်လူမထစ်ချင်ဘူးအားလုံးမို့ကျွန်တော်မှရီမှန်းချက်အိမ်မက်တွေရှိတယ်ကျွန်တော်ရီမှန်းချက်အိမ်မက်တွေကဘာလဲဆိုတော့ကျွန်တော်ရှိတဲ့မိဘတွေကိုပြည့်စုံအောင်ထားခြင်းပြီးတော့ကျွန်တော်လိုချင်တဲ့တိုက်တွေအိမ်တွေကားတွေပတ်စံတွေလိုချင်တဲ့လူတွေပါလားမလို့ရှင်တော့ရှိသေးလားမရှိပါဘူး။နောက်လာကြမို့ကျွန်တော်ရဲ့ရီမချန်အိမ်မကဘာလဲဆိုကျွန်တော်မိဘကိုတည်တော်အောင်ထားခြင်းနဲ့ဆိုရောကျွန်တော်ကသုံးသက်သက်ချပြီးတော့ကျွန်တော်ထိုင်းနိုင်ငံတက်လာတယ်။ Okay เนาะ။เนาะထိုင်းနိုင်ငံတက်လာပြီးတော့စက်ယုံအလုပ်လေးမဲ့ကျွန်တော်ပေါ့ရှော့လား။မရှော့ပါဘူး။အဲ့ဒီလိုကလည်းကျွန်တော်စင်ပေါ်မဲ့ဆိုမရှော့တဲ့ကြီးလက်တော့မရှော့ပါဘူး။နေသာလကသာလုံးမှာမရှော့ဘူးဆက်ဆက်မောစီးပွားရေးလုံးရှော့မယ်။ဟုတ်တယ်မလားတော့ကျွန်တော်စက်ရုံလုံးမှာ9နှစ်တိတိလောက်ခဲ့တယ်ဒီမှာစက်ရုံလုံးလောက်တဲ့လူတွေပါလားလက်လေးထောင်ယူအောင်မိတ်ဆွေတို့စက်ရုံလုံးလောက်တဲ့လူတွေအဲဆိုသေးကြတယ်မိတ်ဆွေတို့လို့ကျွန်တော်လည်းဘဝတူပဲစက်ရုံအလုံးမှာကျွန်တော်9နှစ်ကျွန်တော်ကြိုးစားတယ်ကြိုးစားတယ်ဒါပေမဲ့ဘဝပြောင်းလဲသွားတာရှိလားမိတ်ဆွေတို့အခုလုံးနေတဲ့လူတွေစက်ရုံလုံးမှာဘယ်နှနှစ်ရှိသွားပြီလဲဘယ်နှနှစ်ရှိသွားပြီလဲအဲနော်ဝမ်ဟုန်ကမိတ်ဆွေတွေရောနိုင်ငံသီးသီးကမိတ်ဆွေရောမိတ်ဆွေတို့နေသားလာကသာအလုံးမှာဘယ်နှစ်တည်းရှိပါပြီလဲအောက်မှာစာလေးတွေရေးခဲ့လို့ရတယ်မိတ်ဆွေတို့ကိုယ်တိုင်ဘယ်နှစ်တည်းရှိပါပြီလဲနော်အာနှစ်တည်းအသီးသီးရှိကြလိမ့်မယ်โอเคစက်ရုံအလုံးမှာ9နှစ်လောက်ပြီးပါလို့ရှင်ကိုသားနီဘဝပြောင်းလဲလားဆိုရင်ထပ်ပြီးတော့ကြော်ကြည့်လိုက်မယ်ကြော်ကြည့်လိုက်မယ်နော်โอเคကိုသားနီစက်ရုံအလုံးမှာ9နှစ်လောက်ပြီးနောက်3နှစ်ခန့်ကြာတော့ခါကိုသားနီဘာလုံးလုံးလဲဆောက်ရေတော့ကျွန်တော်တို့ဇက်ခိုင်တမှာကြည်ဘူးကတော့မအေးအေးဝင်းစီစဉ်တော့3နှစ်ကြာပြီးနောက်ဆိုတိုက်တွေကလည်းရောက်အဲမဲ့ကိုစားနေနောက်ထပ်3နှစ်ကြာပြီးနောက်ဘာလုပ်လဲ
ဆောက်လို့ရေလောက်လဲသဖင်ရောရှေးလာတယ်ရီမန်းချက်ကတော့မတည်လာကြီးကြီးမိတ်တယ်ဒီမှာသဖင်ရှေးနဲ့ဟုတ်တယ်မလားအဲ့ကြောင့်မို့ကျွန်တော်တို့ဘဝတွေအမိတ်တယ်လို့မအေးဝင်းစီစဉ်တာမဟုတ်ဘူးဟုတ်တယ်မလားစကားတွေဓမ္မဆိုလို့ကျွန်တော်သိကြတယ်သူတို့ပြောတော့3နှစ်ကြာပြီးနောက်4နှစ်ကြာပြီးနောက်5နှစ်ကြာပြီးနောက်ဆိုရောရှမ်းသာသွားရတယ်ကျွန်တော်နေသားလားကသားလုံးမသိကြတယ်9နှစ်ပဲကြာကြာ10နှစ်ပဲကြာကြာအနှစ်90ပဲကြာကြာကျွန်တော်လို့သဖင်တော့ရှိလာမယ်ဘဝတော့တောင်းလဲမှာမဟုတ်တယ်မလားအားကြောင့်မို့သေးကြတယ်ကျွန်တော်နေသားလားကသားလုံးမှာ10နှစ်ကျော်9နှစ်ဆောက်လို့ရမှာဆိုရှင်လေ3နှစ်ကျော်4နှစ်ဝင်ကျင်လို့တယ်ဒါပေမဲ့ကျွန်တော်ဘဝမတောင်းလဲမတောင်းလဲတဲ့အကြောင်းရင်းကဘာကြောင့်လဲဟမ်မတောင်းလဲတဲ့အကြောင်းရင်းကဘာကြောင့်လဲမိတ်ဆွေတို့เนาะသူညာအလုပ်တွေလုပ်နေလို့ဟုတ်တယ်မလားအားလုံးမမေးသေးဘူးသူများအလုံးတွေလုံးနေသေးရတော့သူများရှမ်းသာမလားကိုရှမ်းသာမလားမေးသေးတော့အခုဒီထဲမှာဆက်ရောက်လို့တဲ့နေသားလို့တဲ့လူတွေလက်လေးထောင်ပါဦးနောက်နေသားလို့တဲ့လူတွေโอเคမေးသေးလို့မေးကြည့်မယ်အခုနေသားလို့ဟာမေးသေးလို့အလုံးလားတထေးအလုံးလားတထေးအလုံးကိုလုံးနေသေးအောင်မေးသေးလို့တထေးရှမ်းသာမလားမေးသေးလို့ရှမ်းသာမလားအဲ့ဒါဘာလို့လုံးလဲဟမ်ဘာလို့လုံးလဲရောတော့လေတတိယပဲရှမ်းသာမယ်ဆိုဘာလို့လုံးလဲဟမ်ဘာလို့လုံးတာပတ်စံလိုချင်လို့အဲ့လေမိသူရှမ်းသာချင်လို့လုံးတယ်မှန်တယ်အပတ်စံနဲ့မိသူရှမ်းသာလားဆိုလဲမရှမ်းသာအဲ့ဒါဘာကြောင့်လုံးတာလဲရွေးချယ်တရားမရှိလို့ဟုတ်တယ်မလားမိသူကျွန်တော်ညီမနိုင်ကမအလောက်ကနေမရှားပါဘူးလားရှားပါလို့ကျွန်တော်တို့ရွေးချယ်တရားမရှိတဲ့အခါမှာဘတ်စဖို့စာအုပ်လုံးတယ်တဲ့ဘလောက်ကုန်လဲ330 340သိန်း30သိန်း40ကုန်ပြီးတော့ထိုင်းနေတာလားသူများခိုင်းနေလှုပ်လှုပ်တယ်။ရှင်းနေကြော်လဲမရှမ်းသာ9နှစ်ကြော်လဲမရှမ်းသာကျွန်တော်ကြည့်33နှစ်ရှိသွားပြီ။ဆုံးနာ MC ပြောသလိုအခုရှိနေလူစီကိုမိမအတော်မွေးနေတယ်။ဘယ်လိုလုံးမမိတ်စေလို့နေသားလားကသားအလုံးလှုပ်ရင်းနဲ့လေ။အရှိန်နေသားကုန်သွားတဲ့အသက်တွေသာကြီးသွားတယ်ကျွန်တော်ဘဝတွေဘာကြီးတောင်းလဲွားလဲ။ဘာမှမတောင်းတော့တေးကြတယ်အဲ့ဒါလို့ရှင်တေးကြတယ်မိတ်စေလို့လဲကျွန်တော်လိုပဲနေသားလားကသားအလုံးမှလုံးမယ်ဆိုတော့တေးကြတယ်ကျွန်တော်လိုပဲအရှိန်ကြီးကြသွားပြီးတော့မိတ်ဆွေတို့အတူကြီးရေထည့်ကုန်လိမ့်မယ်အတူကြီးလည်းထည့်ကုန်ထိုင်းနိုင်ငံလည်းပြန်လဲပြောင်းပါသေးလဲယူမဲ့လူမရှိတော့ဟိုင်းကုန်လေဟိုင်းကုန်ပြီသွားပြီယူမဲ့လူမရှိတော့ဘယ်သူ့ကိုကောက်ယူလဲနီးရဲလူဆွဲယူတယ်အရက်သမားဩဘာထစ်တုံးယောက်ျားလေးပဲအရက်တောက်တာပဲဘာထစ်တုံးမဟုတ်တော့မလားဟုတ်လားမိတ်ဆွေတို့မှတ်ထားအဲ့ဒါမိတ်ဆွေတို့ဖြစ်မှာနေသားလောက်ကိုလုံးနေတော့သိကြတဲ့အရက်သမားရမယ်ဟုတ်လားမိတ်ဆွေတို့ဟုတ်တယ်မိတ်ဆွေတို့တချို့ဆိုရှင်လေကျွန်တော်သုံးနာပြောသလိုပေါ့မိတ်ဆွေတို့ရွာလဲတာအေးရလဲမဆောင်တော့ကြော်ကြီးရလဲမဆောင်တော့မိတ်ဆွေဘယ်နေ့မှတန်းလာမှမသိတာဟုတ်တယ်မလားကိုလဲတန်းဝသူကခလေးတွေရကုန်ပြီအကြောင်းကိုလဲယူစရာမရှိတော့တွေးရလူကောက်လိုက်ကောအရသမားဟုတ်လားအညီဖို့ရှာပေးနိုင်တော့ယူပေါ့ကွယ်မရှာပေးနိုင်တော့မယူနဲ့ပေါ့သိကြတယ်ရှာပေးမယ့်ရုပ်တွေပါမဟုတ်ဘူးလို့โอเคအဲ့တော့မေးသလိုကျွန်တော်တို့ကြိုးစားတဲ့ဘာကြောင့်မရှမ်းသာရသောကိုယ့်ရဲ့ကြိုးစားမှုကတထေးရဲ့နေရာထင်တယ်ဟုတ်တယ်မလားတထေးတွေအတွက်ထင်နေလို့တထေးရဲ့အလုံးထင်နေလို့အဲ့ဒါမျိုးကျွန်တော်တို့ကျွန်တော်ဆုံးနာ၈နှစ်ကျော်၉နှစ်ကြိုးစားလဲကျွန်တော်မရှမ်းသာဘူးဘယ်သူရှမ်းသာမလဲတထေးတွေပဲရှမ်းသာမယ်ကျွန်တော်တို့ဘလို့နီးနှမမရှမ်းသာဘူးဆိုတာကျွန်တော်သိလိုက်ရတဲ့အချိန်မှာကျွန်တော်ဘာလုံးလိုက်လဲဆိုတော့ကြတော့ကြည်လိုက်မေးသလိုโอเคနော်ကြည်လိုက်ရတဲ့အချိန်မှာကျွန်တော်ဟေးနေသားလုံးမှာဆုံးနာမိတ်ဆွေတို့သူပဲမိတ်ဆွေတို့လည်းကျွန်တော်ပြောမယ်နေသားလားကသာအလုံးမှာလုံးလုံးမရှမ်းတာဘူးဆိုလို့ရှင်ကျွန်တော်ရှမ်းတာနိုင်မဲ့အလုံးကိုရှာဖွေမလွယ်ဘူးလားမလွယ်ဘူးလားလွယ်လားလွယ်တယ်လေကျွန်တော်ရှမ်းတာချင်လို့ထိုင်းနိုင်ငံတရာသူများခိုင်းတာလုံဖို့တက်လာတာမှမဟုတ်တာဟုတ်လားဟုတ်လေထိုင်းနိုင်ငံရှမ်းတာချင်လို့တက်ဒါပေမဲ့သူများခိုင်းတာလေကျွန်တော်၈နှစ်ကျော်၉နှစ်နေသားလားကသားလုံးမှာကျွန်တော်မနာဘူးနေမကောင်းရင်တောင်မှဆေးတောက်ပြီးလုပ်တယ်ပါလာဒီထဲမှာနေမကောင်းရင်ဆေးတောက်ပြီးလုပ်တယ်လူအဲ့ဆိုမိတ်ဆွေတို့ရဲ့အတက်က350တောင်မတန်ဘူးမဟုတ်ဘူးလားဟုတ်လားမိတ်ဆွေတို့ဟုတ်တယ်လေ350ရဖို့ရေကိုဆေးတောက်ပြီးအလုံးလုပ်တယ်ဆိုမိတ်ဆွေတို့အတက်တည်းက350တောင်မတန်ဘူးဒါမှကျွန်တော်လည်းမတန်ခဲ့ပါဘူးမိတ်ဆွေတို့ရှိမှမဟုတ်ပါဘူးကျွန်တော်လည်းမတန်ခဲ့ဘူးကောင်းမှုရင်ဆေးတောက်တယ်ရွှေတော်ဝါရင်ကောင်းသွားမှာပဲဟုတ်လားအလုံးအောင်လေအဲ့ဒါလေဆေးတောက်တယ်အလုတ်သွားတယ်အလုတ်ထဲရောက်အောင်ကောင်းသွားမှာပဲဘာပဲဖြစ်နေဖြစ်နေပါစေကျွန်တော်ဆေးတောက်ပြီးတော့အလုတ်ထဲရောက်အောင်သွားတယ်ဘာကြောင့်လဲပတ်စံနဲမှာကြောက်လို့အားလုံးမိတ်ဆွေတို့စဉ်းစားကြည့်ဟုတ်လားကျွန်တော်စဉ်းစားအောင်မယ်နော်အများကြီး
ကျွန်တော်တို့မိုးလင်းရနေမိုးရှုပ်ကျွန်တော်အလုပ်တွေလုပ်ပါလဲနဲ့ဘာကြောင့်မရှမ်းတာလဲဟုတ်လားဘာကြောင့်မရှမ်းတာလဲဆိုတော့ကျွန်တော်တို့တွေးရမယ်မလုံးလို့လားမိတ်ဆွေတို့လုံးရတဲ့နဲ့ဘာကြောင့်မရှမ်းတာလဲကျွန်တော်တို့တွေးရတော့မယ်ဟုတ်တယ်မလားမတွေးဘူးဆိုရင်သိကြတယ်နေသားလကပါအလုံးမှာပဲကျွန်တော်လောရမှာပဲကျွန်တော်တော့တွေးတယ်အများအားတွေးတယ်ဘာကြောင့်မရှမ်းတာလဲဘာကြောင့်မရှမ်းတာလဲတထေးတွေမိတ်ဆွေတို့ကိုယ်လောက်လုံးလားမလုံးဘူးနော်ဟုတ်လားအေးစေစေပဲသူတို့ခဏနေကြရဟိုနိုင်ငံခြားသွားတယ်ခဏကြရအင်္ဂလန်ခဏကြရဂျပန်ခဏနေကြရအမေရိကမိသားစုလိုက်တွေကားတွေနဲ့တိုးတိုးပေါပေါသွားကုန်တယ်ပြီကျွန်တော်ကဘာလုံးလုံးလဲတနေ့လာလဲနေသားတနေ့လာလဲနေသားနောက်နှစ်လဲနေသား2020လဲနေသား21လဲနေသား22လဲနေသား23လဲနေသား24ရောက်လာပြီဘာလုံးမောင်နေသားပဲလားအော်အေးကောင်းတယ်မစိုးအတွေးခေါ်ရတစီနဲ့ဖန်လာကုန်ပြီနော်2024ဘာလုံးမှာလဲဆိုနေသားဆိုအေးမစိုးနေသားပဲတရားလောက်တော့အဆိုနော်အဆိုတို့ရှင်းစင်းလို့ရပြီဟုတ်တယ်မလားတိုးတက်နေတဲ့ခေကြီးမှာတချို့ဆိုရှင်မေးသူနေသားလားကသာလုံးမလုံးတော့အဲကြောင့်မို့ကျွန်တော်ဘွားကိုကြောင်းလဲပေးနိုင်မယ်အခွင့်အလမ်းနေရှာဖွေရမှာလားမရှာဖွေရဘူးလားရှာဖွေရမယ်အဲကြောင့်မို့ကျွန်တော်ရှာဖွေခဲ့တယ်ဘာနဲ့တွေ့ခဲ့လဲဆက်ဆက်မောဆိုတဲ့စီးပွားရေးကိုကျွန်တော်တွေ့ရှိခဲ့တယ်ပထမဆုံးရောက်တဲ့နေ့လေးပေါ့ဒီမှာစပင်ရှိရှိလေးနဲ့မသိလို့ရှင် high cut လို့ပါလို့လို့ပေါ့ကိုကိုပဲတ ਿਆਂ ညှောက်မှာညှောက်မဲ့လူမှမရှိ啊။နော်ပထမဆုံးဆက်ဆက်မောစီပွားရေးလာရောက်ပြီးတော့လေ့လာကြတယ်။ကျွန်တော်ကိုယ်တိုင်လည်းမိတ်ဆွေလိုလိုပဲနေသားလာကသာအလုပ်တွေလုပ်ပြီးတော့စောင်းလုပ်ရေးဆက်ရုပ်လုပ်ပြီးတော့မိတ်ဆွေလိုလိုကျွန်တော်လည်းလူသစ်ပွားနေပြီးတော့ဒီလိုငုတ်တုတ်လေးထိုင်ပြီးတော့လာပြီးတော့လေ့လာကြတာပဲ။လေ့လာတဲ့အချိန်မှာကျွန်တော်ဆက်ဆက်မောဆိုတဲ့စီပွားရေးမှာအခွင့်အလမ်းတွေတွေ့ရှိပြီးတော့ညီခဲ့တာပဲဖြစ်တယ်။ပြန်ရှိတဲ့အချိန်မှာမိတ်ဆွေတို့အခုဆက်ဆက်မောစီပွားရေးလာပြီးလေ့လာပြီးပြန်သွားပြီဆိုချင်မိတ်ဆွေတို့တငယ်ချင်းတွေကိုပြောမယ်ဆိုလို့ချင်းတငယ်ချင်းတွေကမိတ်ဆွေတို့ဘယ်လိုပြန်ပြောမလဲဟမ်ဘယ်လိုပြန်ပြောမလဲအေးမလုံးနဲ့မကောင်းဘူးမင်းဂျင်းထက်ခံရမယ်ဟလာမပြောဘူးလားပြောလားမိတ်ဆွေတို့ပြောလဲကျွန်တော်ဆက်ဆက်မောစီပွားရေးပထမဆုံးရုံးလာလေ့လာပြီးတော့ပြန်လဲပြန်သွားဟာမင်းကတော့ဂျင်းထက်ခံရပြီကျင်းအမွေးတယ်လေနော်နော်ကျမ်းမာရေးတော့ကောင်းသေးရဲ့နော်ကျင်းစားတဲ့လူမိတ်တွေတော့ကျမ်းမာရေးတော့ကောင်းသေးဟုတ်တယ်မလားသူတို့ပြောတယ်မင်းကတော့ဂျင်းတဲ့ခံရပြီတဲ့ဟာဘယ်လိုခေါ်မလို့လူသစ်တယောက်အနေနဲ့ခေါင်းထဲမှာတော့တွေးွားတယ်ပေါ့နော်အော်သူတို့ပြောသလိုပဲဟုတ်လားမဟုတ်လားပေါ့ဟာကျွန်တော်စောက်လို့ရေးအလုံးမှာဆိုလူကြီး3000ဝန်းကျင်လောက်ရှိတယ်နော်လူကြီး3000မှာကျွန်တော်တိုက်ခိုက်တဲ့သူက2960မှာ6ယောက်လောက်ရှိတယ်မိတ်တွေအတွေးခေါ်ကောင်းတဲ့လူကကျွန်တော်တယောက်ပဲရှိရနော်ကျွန်တော်တယောက်ပဲရှိရနော်နော်လည်းမဟုတ်2969ယောက်ကျွန်တော်တိုက်ခိုက်တယ်မင်းဒီစီးဝါးရအလိန်ခံရပြီးအညာခံရပြီးဟုတ်လားမင်းကတော့ဂျင်းတက်ကန်စသည်ဖြင့်မိတ်ဆွေတို့တည်ံဝါကြီးပြောမှာပဲဟုတ်လားပြောမှာပဲလေအေးပြောတယ်ဆိုရင်မိတ်ဆွေတို့မေးကြည့်အေးတငယ်ချင်းဒီစီးဝါးရမကောင်းဘူးဆိုငါ့ကိုတလောက်ကို3000ဘတ်ရနိုင်မယ်စီးဝါးကိုရှာပေးလို့ရလားသူလည်းမရှာပေးနိုင်ဘူးသူကလည်းဆောက်လို့ရေကိုကလည်းဆောက်လို့ရေသူလည်းစိတ်ယုံလုံးလုံးနေတဲ့လူတယောက်ကရှာပေးနိုင်ပါမလားရှာပေးနိုင်ဘူးမရှာပေးနိုင်ဘူးဟုတ်တယ်မလားမိတ်ဆွေတို့အဲ့ကြောင့်မို့သူညာတိုက်ခိုက်လဲကျွန်တော်ကကုမ္ပဏီကိုလာပြီးတော့လေးတာဒီလူတွေသာပတ်စံမရဘူးဆိုဒီထဲမှာအခုတို့အချိန်ကုန်ပြီလာခံနေပါမလားလာပါမလားမလာဘူးကျွန်တော်လည်းပတ်စံမရဘူးဆိုစင်ပေါ်တက်နေပါမလားမတက်ဘူးလေကျွန်တော်အခက်မှပဲကျွန်တော်ဟုတ်လားအလုံးလုံးဆရာရှိရလုံးမှာကျွန်တော်ဒီလာကိုလာပါမလားမလာဘူးလေအဲ့ကြောင့်မို့ကျွန်တော်တေချာစဉ်းစားကြည့်ရအောင်ဟေးဒီဆက်ဆက်မော်စီပွားရတကယ်ပဲတို့ဂျိုးသားရင်အထက်ကလူတွေရတာလားတကယ်ပဲမစစ်မှန်တဲ့ကော်မတီလားစသည့်ဖြင့်ကိုကျွန်တော်အသေးစိတ် Facebook တွေ YouTube တွေမှာနော်လိုက်ပြီးလေ့လာကြည့်လိုက်တဲ့အခါမှာဆက်ဆက်မော်စီပွားရတကယ်တရားဝင်စီပွားရေးဆိုတာကျွန်တော်တွေ့ရှိလိုက်တယ်တွေ့ရှိတဲ့အချိန်မှာကျွန်တော်နောက်ဆုံးမလားရှေ့ဆက်မလားရှေ့ဆက်မှာပေါ့ကျွန်တော်ရဲ့အနာဂတ်ကိုသူတို့ရဲ့ပြောတဲ့စကားလုံးတွေမှာကျွန်တော်အတောက်မှခံတယ်သူတို့ရဲ့စကားလုံးထဲမှာမိတ်ဆွေလို့အနာကတျောက်သွားတဲ့လူကတော့သိကြတယ်အဲ့လူကအမကောင်းလို့လေကျွန်တော်မပြောဘူးနော်မိတ်ဆွေတို့ပြောတာနော်ဟုတ်တယ်လေကျွန်တော်အနာကလေကျွန်တော်ရှမ်းတာဖို့လေကျွန်တော်အေးဆေးနေဖို့ကျွန်တော်တိုက်တွေပိုင်ဆိုင်ဖို့ကျွန်တော်ကားတွေစီးဖို့300နဲ့ရှိ1000နဲ့ရှိရဖို့အတွက်ကျွန်တော်ကြိုးစားမှာလေကျွန်တော်အနာကကိုသူတို့ပြောတယ်အမေမအောင်တင်ပါဘူးမင်းကတော့ဂျင်းတဲ့စသည့်ဖြင့်ကျွန်တော်အနာကကိုသူတို့စကားလုံးထဲမှာအတျောက်မခံနိုင်အတျောက်ခံသွားလူကတော့မိတ်ဆွေလို့ပြောသလိုပဲကျွန်တော်ကမပြောဘူးเนาะမိတ်ဆွေလို့ပြောတာတော့ကျွန်တော်မပြောဘူးเนาะโอเคအဲ့ဒါမို့ကျွန်တော်ဆက်ဆက်မောစီးပွားရေးကိုလာရောက်ပြီးလေ့လာခဲ့တဲ့အခါမှာတိုက်ခတ်တဲ့သူတွေများစွာရှိတယ်
ဒါပေမဲ့ကျွန်တော်နောက်ဆုတ်လားနောက်မဆုတ်ဘူးကျွန်တော်ရှေ့ဆက်သွားရင်ကျွန်တော်ကြိုးစားခဲ့တာဆိုရင်နောက်စလိုက်တစ်ခုအာလာမယ်ကြည်လာမယ်ဆိုလို့โอเคနောက်တိုက်ခိုက်ရင်တိုက်ခိုက်ရင်လည်းကြိုးစားခဲ့တာဆိုရှင်တဆဆဆင်ပေါ်မှာဆုတက်ယူတဲ့လူတယောက်ဖြစ်လာတယ်ဆုတက်ယူခြင်းလားမိတ်ဆွေတို့အခု3လပိုင်း3ရက်နေဆိုရှင်ဘာရှိလဲအေးစပိုင်ဟာလာအဲ့ဟာပထမဆုံးရှိလဲဘရောင်စေးပါကိုဒုစားကြတော့ပလက်တီနမ်ထက်ကျွန်တော်ကပလဲရဒူးနဲ့တလောက်ကိုမိတ်ဆွေတို့8000ဘတ်နဲ့ရဒူးတက်ယူခဲ့တာနော်အားကြောင့်မိတ်ဆွေတို့သူများတိုက်ခိုက်တဲ့ဥစ္စာကိုကျွန်တော်ဂိမ်းမဆိုင်အောင်ဒီစင်မော်တက်သွားဆိုရှင်မိတ်ဆွေတို့ဒီရှီတောင်းနဲ့ညီကြီးနဲ့တောင်မှာတိတ်မစီးကြဘူးမိတ်ဆွေတို့ဟိုတက်ရှင်းကြဘူးလားတိတ်ဒီပေါ်မှာလွင့်နေတယ်လေငါဟေးဆိုတာကြားဘူးလားအဲ့လိုပဲမိတ်ဆွေတို့အရသာမိတ်ဆွေတို့ခံစားကြည့်လိုက်အဲ့ဒီအချိန်မှာအစင်မော်ရောက်သွားတဲ့ခံစားချက်ဖိလင်ရဆိုရှင်မိတ်ဆွေဘာလဲမှမလဲနိုင်အောင်သူတို့တိုက်ခိုက်ဝေဖန်တဲ့ဥစ္စာတွေအစင်မော်လဲရောက်သွားကျွန်တော်အတွက်တော့ညုံမုံသဲမုံနေဖြစ်ကုန်ဟာလာမအောင်ညင်ခင်မှာသူတို့တိုက်ခိုက်တော့မိတ်ဆွေတို့အကြီးလို့ထင်တာအောင်ညင်ဝါမီသူတို့တိုက်ခိုက်တဲ့ဥစ္စာတေးသေးလေးဟာလာမလားအားကြောင့်မိတ်ဆွေတို့ဒီစည်းပွားရေးမှာကျွန်တော်လာပြီးလေ့လာတယ်လေ့လာတဲ့အချိန်မှာတိုက်ခိုက်တဲ့လူရှိတယ်ဝေဖန်တဲ့လူရှိတယ်ဒါပေမဲ့မိတ်ဆွေတို့ကျွန်တော်တို့သူတို့ပြောတဲ့အရာကိုနားထောင်မယ်ဆိုရင်ကျွန်တော်ဒီစင်ပေါ်တောင်မှရောက်လာတဲ့အကြောင်းမရှိဘူးဟုတ်တယ်မလားအဲအားကြောင့်မိတ်ဆွေတို့စင်ပေါ်မှာဆုတက်ယူခဲ့တဲ့လူကြီး3000ကျော်4000ဝန်းကျင်စဉ်းစားကြည့်မိတ်ဆွေတို့မြန်မာနိုင်ငံမှာဘောရတင်ညာတက်တွေပါလားညီမဘောရတဲ့ဆိုရှင်လူကြီးဘယ်နှယောက်လောက်ရှိလဲ5600ပေါ့ဟုတ်တယ်မလား5600လောက်ပဲရှိတယ်ဒါပေမဲ့စင်ပေါ်မှာဆုတက်ယူတာနိုင်ငံပေါင်း8နိုင်ငံရုံးဝဲပေါင်း38ရုံးဝါလူတွေအောက်မှာအများကြီးပဲလူကြီး3000ကျော်4000ရှိပေါ်မှာဆုတက်ယူခဲ့တဲ့လူတယောက်ဖြစ်တယ်နော်အားလုံးကမိတ်ဆွေတို့ကျွန်တော်ပြောချင်တာမိတ်ဆွေတို့ရဲ့အနာဂတ်ဟာမိတ်ဆွေတို့ရဲ့လက်ထဲမှာပဲရှိတယ်။သူများရဲ့လက်ထဲမှာမဟုတ်ဘူး။အားလုံးကိုလာလေးလာတယ်ဆက်ဆံမော်စီပေါ်ကြီးကောင်းနေပါလေနဲ့သူများတိုက်ခိုက်လို့နောက်ဆုတ်သွားမယ်ဆိုဆုံးတာမိတ်ဆွေတို့ပြောသလိုပဲကျွန်တော်မပြောတော့ဘူး။နောက်အားထားလိုက်တော့ okay နောက်စလိုက်တစ်ခုသွားမယ်။နောက်စလိုက်တစ်ခုကကျွန်တော်မိတ်ဆွေတို့ကြည့်လိုက်။ဒုစရကျတော့ဘယ်သူတော့သိလား။နောက်ဘယ်သူလို့သိနေ။မိမိနော်မိမိဒီအပေါ်မှာကျတော့အဖေတွေအမေတွေအဖိုးတွေဖွားတွေကိုယ့်ရဲ့ညီကိုမောင်နှမတွေပေါ့ကျွန်တော်တို့ဒီဥစ္စာမိခိုးနေရမှာမဟုတ်တာမိတ်ဆွေတို့တကယ်လို့ကျွန်တော်တို့ရှေ့ရလူသားရှော်ကြသွားလိုက်မယ်ကျမ်းမာရေမကောင်းတော့ဥပမာပေါ့မိတ်ဆွေတို့အခုနေသားလက်ကသားလုံးမှာတချို့ဆက်ရဲဇိမ်းရတဲ့လူရှိတယ်15သိန်းရတဲ့လူရှိမယ်30ရတဲ့လူရှိမယ်မရှိဘူးလားရှိလားမိတ်ဆွေတို့တချို့ဆိုလို့ရှင်အဲဝင်ငွေလောက်မှာပဲตายาနေတဲ့လူရှိတယ်ဟုတ်တယ်မလားနေသားလာကသာအလုံးဆိုတာမိတ်ဆွေလုံးနိုင်တဲ့နေ့တတိပတ်ဆံပေးမယ်မလုံးနိုင်တဲ့နေ့တတိပတ်ဆံပေးသေးလားပေးသေးလားမပေးတော့ဘူးအဲ့ကြောင့်မိတ်ဆွေလို့တကယ်လို့သာကျွန်တော်ဒီလိုဒီဥစ္စာကျွန်တော်နေသားလာကသာလို့တဲ့ပတ်ဆံနေရတယ်မိသားစုကိုထောက်ပံ့တယ်တကယ်လို့သာဒီလူဟာရှေ့လျှော်ကြွားသွားမယ်ဆိုနောက်ပိုင်းမိသားစုဒုက္ခမရောက်ဘူးလားတကယ်လို့နေသားလုံးမှာတလောက်ကို30ရနေပြီမယ်ကျွန်တော်တို့နေမကောင်းလို့ဘုံဘုံလဲသွားမယ်ဆိုနောက်ပိုင်းမိသားစုတွေဒုက္ခမရောက်ပါဘူးလားဒုက္ခရောက်ပါတယ်ချိုးဆိုချင်းဟာနေသားလာကသားလုံးမှာ10သိန်းရတယ်15သိန်းရတယ်ဘာလုံးမှလဲဆက်ဆက်မောစီပွားကြီးဘာလုံးဖို့လဲအပူဝင်ငွေတဲ့ငါမှ15သိန်းသိန်း20လောက်ရနေနေလို့စီပွားကြီးစိတ်ဝင်စားပါဘူးတဲ့မသိလို့ရှင်ပဲသူကကြောက်ရွံ့ကြီးကြတာမသိလို့ရှင်ပဲကြောက်တေတန်နေနဲ့ပဲသူခဏကိုယူတီးဆောက်ထားတယ်ဟုတ်တယ်မလားအဲ့တော့ကျွန်တော်နေသားလာကသားအလုပ်ဆိုတာလုံးမရမယ်မလုံးတော့တဲ့နေမရတော့ကျမ်းမာရေမကောင်းတဲ့နေမရတော့အဲ့တော့ကျွန်တော်တို့နေသားလာကသားအလုပ်နဲ့ဆက်ဆက်မောစီပွားရို့ဘာကြောင့်တွဲလို့ရတာလဲဆိုရင်နောက်ထပ်ဝင်ငွေတလန်လိုချင်လို့နောက်ထပ်ဝင်ငွေတလန်ရသေးချင်လို့ပဲသိတယ်အဲ့ကြောင့်မိတ်ဆွေတို့ဒီမကြည့်ဆက်ဆက်မောစီပွားရို့ဘာကြောင့်လုံးရတာလဲဘာကြောင့်လုံးရတာလဲမသိဘူးဆိုရင်တော့သိကြတယ်ဘယ်သူမှလုံးမှာမဟုတ်ကျွန်တော်လည်းမလုံးဟုတ်လားဘာကြောင့်လုံးရလဲမသိရင်မိတ်ဆွေလုံးပါမလားဘာကြောင့်လှုပ်တာပါဆိုအဲတော့မိမတွေအတွက်ကျွန်တော်တရားပေးမယ်မိတ်ဆွေတို့တော့ဒေါသကကျတော့ကျွန်တော်မိမနှစ်ပါးနေရာမှာထားလိုက်เนาะမိမနှစ်ပါးမိမနှစ်ပါးမိတ်ဆွေတို့မိတ်ဆွေတို့ကိုဝင်စားတီပါပြီဆိုတော့မိမတွေဟာတင်ញိုင်းကိုညက်ဆောင်ဘဏ္ဍကာထိုးလဲအမေကဘဏ္ဍကာထိုးလို့ဘဏ္ဍကာ3ခါရှိတယ်5ခါရှိတယ်9ခါရှိတယ်6ခါရှိတယ်ဒါပေမဲ့စာရေးဆက်ရဖွင့်နေသွားတာဟ
ဟုတ်တယ်မလားမိဘမေတ္တာကြီးမားလို့အဲ့တော့မင်းတို့လို့ကိုဝင်စတဲ့ပါပြီဆိုတော့မိဘတွေကဘာဖြစ်လဲတင်းငယ်ကုန်ညဆောင်ထိုးတယ်ဘာကြောင့်လဲသူတို့တင်မင်းနဲ့စစ်ခင်းရတော့မယ်မင်းတို့အဲ့ကြောင့်မိဘတွေကမင်းတို့ကိုဝင်စတဲ့ပါပြီဆိုတော့အပူပင်စကားတွေမရှောင်ဘူးလားရှောင်တယ်အကုန်ရှောင်တယ်နော်ရှောင်ပြီးတော့မင်းတို့အာတစ်သေးနဲ့ကိုလာဆယ်လာလဲကြောက်ဘိုင်ကြီးကကြီးတော့မိဘတော်ပြောတာနော်ဘိုင်ကြီးကမကြီးလောက်လားဒီအလေးနဲ့ပဲမသွားရဘူးလားသွားရတယ်သွားရတယ်သွားရတယ်ပြီးတဲ့တဲ့ကြောင့်မိသတို့ဥဝဲဆိုပြီးတော့ကိုတုံးလုံးချွတ်လေးထွက်လာဟုတ်လားမိသတို့မဟုတ်တယ်လို့လို့ပဲရည်နေရဆိုမဟုတ်ဘူးလားဟုတ်လားဟုတ်တယ်ဥဝဲဆိုပြီးတော့ထွက်လာဥဝဲဆိုတဲ့အချိန်ကနေပြီးတော့မိသတို့စပြီးတော့မိဘတွေတူတူဟိုးကိုဝင်စတဲ့ပိုင်းဆိုတော့တူတူယူလိုက်ရတာမိသတို့ဟုတ်တယ်မဟုတ်လားကျွန်တော်ငယ်စဉ်တောင်ကြီးကလေးဘွားတွေကနေရောတူတူလာတစ်သေးနဲ့အသက်တွေကြီးလာတဲ့ခရင်ထိအခုလိုအသက်16နှစ်ကျော်အထိသူများနိုင်ငံမရောက်တဲ့အချိန်ထိမိဘတွေမတူစုရောက်လားတူစုရတယ်အဲ့ဒီအချိန်မှာကျွန်တော်တို့တူစုနေတဲ့အချိန်မှာကျွန်တော်တို့အဖေအမေတယောက်တည်းကျွန်တော်တို့ကိုအသက်ပေးပြီးမွေးခဲ့တာဆိုမဲ့အဖေရောမလုပ်ကြွေးဘူးလားမိတ်ဆွေတို့ကျွန်တော်အဖေတွေမှာမမာနာတွေမရှိဘူးလားသိခါတွေမရှိဘူးလားမမာနာလည်းရှိတယ်သိခါလည်းရှိတယ်ဒါပေမဲ့ကျွန်တော်တို့သားသမီးလေးတွေမွေးလာပြီဆိုသူတို့ရဲ့မမာနာတွေသူတို့ရဲ့တိတ်ခါမရှိတော့အားကြောင့်မစဉ်းစားကြည့်မိတ်ဆွေတို့အော်မိတ်ဆွေတို့ကသာထိုင်းနိုင်ငံရောက်ပြီးတော့အာတလောက်2000 3000 3000ဟိုနားသွားစားတယ်ဒီနားစားတယ်ဟာလာဝယ်ဝတ်တယ်ဗာတိတယ်အများထစ်တယ်ပေါ့နော်တကယ်တမ်းစဉ်းစားကြည့်လိုက်လို့ရှင်ကိုဘောင်ကိုတည်တယ်အားကြောင့်ကျွန်တော်တခါရကြလို့ရှင်စဉ်းစားကြည့်လိုက်လို့ရှင်ဟာလာမိဘတွေကိုအယံနမတနာတယ်ဘာကြောင့်လဲအသက်ပြီးတော့မွေးခဲ့တယ်ဟာလာမမာနာတွေတိတ်ခါတွေညီကြီးပေါ်မှာရှာပြီးတော့ကျွန်တော်တို့လူလားမရအောင်ကျွေးမွေးတူးစုလာတယ်။အဲမှကျွန်တော်တို့အွယ်လောက်တဲ့အခါမှာကျွန်တော်တို့မိဘတွေကိုကြည်ရမယ့်အချိန်မှာကျွန်တော်ကြည်လား။မကြည်ဘူး။ဟာလာ။ဤသားတယောက်ထားတယ်။တက်သွားနောက်တယောက်။အစင်းပြေးပြီးဆိုကောက်ရှိုက်လိုက်တယ်။မိဘဆိုတာဘယ်နာမှမယုံမသိဟုတ်တယ်မလား။တော်တော်များများအဲ့လိုပဲမိတ်ဆွေတို့။အဲကြောင့်မို့ကျွန်တော်ကိုသာနီမိတ်ဆွေတို့ကထင်လိုက်မှာကိုသာနီကတော့ဟာ33နှစ်မစွန်ပါဘူး။မစွန်တာမဟုတ်မယူတာ။ယုံလောင်းမသိ။ဟာမိတ်ဆွေတို့ကကျွန်တော်အထင်တားနဲ့ကြည်တာပဲ33လေးအာကိုသားနေရတော့မစွန်အောင်မယူတာဘာကြောင့်လဲမိဘကိုကြွေးမွေးတူးစုခြင်းသိလို့ဟုတ်တယ်မလားတချို့ဆိုရှင် session နေဆိုရင်ရပါပြီ20ဆိုရပါပြီမိဘဟိုတနေ့ကကိုလီဒါကြီးကိုနေထက်လင်းဆိုမိဘတို့တော်တော်အောင်မကြွေးသေးဘူးဘာဖြစ်လဲမိမရပါမိမလှုပ်ကြွေးနေတယ်ထားပါတော့မိမလှုပ်ကြွေးတယ်ပေါ့နော်အဲ့ဒါကြောင့်မသေးကြလဲကျွန်တော်ဘာကြောင့်လုံးရတာလဲဆိုကျွန်တော်မိဘတွေကျွန်တော်ထိုင်းနိုင်ငံကိုစားတက်လာပါအောင်ဆိုလို့ရှင်မိဘတွေမိတ်ဆွေတို့ပြီးတော့ကနဲ့ကြော်ဘူးတဲ့လူရှိလားရှိပါရဲ့အရင်တော့ကလို့ဖြစ်သေးလားတန်တန်မာမာလေးရှိသေးလားရှိပါဘူးမရှိတော့ဘူးကျွန်တော်အဖေဆိုရှင်အော်ဖုန်းပြောပြီးဆိုရှင်နှစ်ခါသုံးခါလောက်ပြောရတယ်ဘာကြောင့်လဲအသက်60ကျော်90ဝန်းကျင်နေဖြစ်ကုန်ပြီအမေကလည်းအသက်60အာ68နှစ်လောက်တော့ရှိပါအဖေကတော့80ဝန်းကျင်ထိပါပြီအားလုံးကျွန်တော်အဖေဒီအမေဒီကျွန်တော်စားပြီးတော့ထိုင်းနိုင်ငံစားတက်လာကားတော့ဝါဆိုရှင်သူတို့မှာနော်အာနားတွေမထိုင်သေးဘူးသပင်တွေတအားနဲ့မတူသေးဘူးပါးတွေမတွန့်သေးဘူးသွားတွေမကြိုးသေးဘူးဒါပေမဲ့ကျွန်တော်ထိုင်းရောက်လာတဲ့အခါမှာနှစ်တည်ကြာလာတဲ့ချိန်သေးနဲ့ကျွန်တော်ထိုင်းနိုင်ငံမှာဆိုရှင်12နှစ်ဝန်းကျင်လောက်ရှိပါပြီအားလုံးကျွန်တော်ထိုင်းနိုင်ငံစားတက်လာတော့မိဘတွေအသက်50ကျော်60ဝန်းကျင်နဲ့အခုကအသက်90တွေပြည်လာပြီအဲ့တော့ကျွန်တော်တို့ဘာကြောင့်ဆက်ဆက်မောစီးပွားကြီးလုပ်ရတာလဲဆိုကျွန်တော်မိဘတွေတို့ဟုတ်တယ်မလားဘာကြောင့်လုပ်ရကျွန်တော်မိဘတွေတို့သိကြတဲ့ကျွန်တော်ဆက်ဆက်မောစီးပွားကြီးမှာမလုပ်ဘူးနေသားလားကသာလပုတ်ပဲလုပ်မယ်ဆိုချင်းမိဘကိုပြည့်စုံအောင်ထောက်ပံ့နိုင်ပါမလားထောက်ပံ့နိုင်ပါမလားထောက်ပံ့နိုင်ဘူးလေဟုတ်တယ်မလားအိုဒီမကောင်းရင်4သိန်း5သိန်းလောက်ပဲရမယ်အိုဒီကောင်းမှာ9သိန်း8သိန်းလောက်ပဲရတယ်ဟုတ်တယ်မလားမိတ်ဆွေတို့အဲ့ဒါမို့နေသားလားကသာအလုံးနဲ့ကျွန်တော်တို့မထောက်ပတ်နိုင်ဘူး။အဲ့ဒါမို့ထောက်ပတ်နိုင်တဲ့အခွင့်အလမ်းဆက်ဆက်မော်စီမိုင်းနဲ့တွေ့တာဘာကြောင့်လဲမိဘကြောင့်မိဘတက်ရှိထင်သာရှိတဲ့ခါမှာငါကြိုးစားလို့သာမိဘတွေတည်သွားမယ်ဆက်ဆက်မော်စီမိုင်းမယ်ကျွန်တော်ဒိုင်းမွန်ဖြစ်လေအဲ့ဒိုင်းမွန်ကျွန်တော်မမတ်မော်။ဘာကြောင့်လဲကျွန်တော်ရဲ့အောင်မြင်မှုကမိဘတွေကိုမပြုစုနိုင်ဘူးမကြွေးမွေးနိုင်တော့။အဲ့ဒါမို့ကျွန်တော်အောင်မြင်မှုကဘယ်သူအတွက်လဲမိဘတွေတော့အဲ့ဒါကြောင့်မိဘတွေရှိတဲ့အချိန်မှာကျွန်တော်အစွမ်းကုန်ကြိုးစားပါ။နောက်မိဘတွေတည်ဆုံးသွားမှမိတ်ဆွေတို့ငိုနေလို့ရှင်လည်းအလကားပဲမိတ်ဆွေတို့မိဘတွေတေဝါကမှအာဟိုရွက်ရည်ကိုတလုံးလောက်ငိုလေအဲ့ရွက်ရည်ကိုတလုံးကရေသက်ဆက်လောက်တောင်တန်မိုးမရှိဟုတ်လားမိတ်ဆွေတို့ကြိုက်တလောက်ငို
အဲ့တော့မတရှိစင်စရာရှိတဲ့အချိန်မှာငါဘာကြောင့်လုံးရတာလဲဆိုတော့ဟွိုင်းကိုကျွန်တော်သိဖို့လွယ်တယ်အဲ့တော့ကျွန်တော်မိဘတွေကြောင့်လို့လေကျွန်တော်ဘယ်သူပဲတိုက်ခိုက်ဘယ်သူပဲဝင်ဝင်ကျွန်တော်ဝေမကန်ကျွန်တော်ကြိုးစားတယ်စင်ပေါ်ရောက်ယူတယ်စူတွေတက်ယူတယ်အခုဆိုရင်မိဘကိုကျွန်တော်တရားရာဂိုင်နှုံးအပြစ်မထားနိုင်ပေမဲ့50ရာဂိုင်နှုံးထားနိုင်ပါပြီဒီကြတဲ့2024-25မှာတရားရာဂိုင်နှုံးအပြစ်ဝတရားရာဂိုင်နှုံးဒီကျွန်တော်ထားနိုင်အောင်ကြိုးစားမှာအားလုံးမေးတယ်လို့အခုဘယ်နဲ့ရာဂိုင်နှုံးထားဝါနိုင်ပြီလဲဘယ်နဲ့ရာဂိုင်နှုံးထားနိုင်ပြီလဲဘယ်နဲ့ရာဂိုင်နှုံးထားနိုင်ပြီလဲ5ရာဂိုင်နှုံးလားတစ်သက်10ရာဂိုင်နှုံးလား20ရာဂိုင်နှုံးလားမေးတယ်လို့ကိုယ့်ရဲ့မိဘကိုဘယ်လိုပုံစံထားချင်တာလဲတရားရာဂိုင်နှုံးဟုတ်တယ်မလားအားလုံးမိတ်ဆွေတို့ဒီ CY မှာအစွမ်းကုန်ကြိုးစားရင်ကျွန်တော်တို့ရှစ်တဲ့မိဘတွေကိုမိတ်ဆွေတို့ဆုံးနာပြောသလိုပဲတရားရာဂိုင်နှုံးအပြည့်ဝကျွန်တော်တို့เนาะပြုစုနိုင်မှာပဲဖြစ်တယ်โอเคเนาะနောက် slide တစ်ခုသွားမယ်โอเคเนาะဒီမဲ့နေသားလာကသားဘဝမှာတျော်လာတယ်တျော်လာတျော်ပါတယ်တျော်လို့လုံနေအောင်မဟုတ်လားဟမ်တျော်လို့လုံနေအောင်မဟုတ်လားအဲဆက်ဆက်မော် CY ရေကိုဘာကြောင့်လောက်ရလဲတည်ပြီးသွားဆိုနေသားလာကသားအလုံးမှာတျော်လာကိုကိုတည်မေးကြည့်တျော်ရင်မတျော်ရင်မလုံနဲ့ဟုတ်လေတျော်လို့ရှင်ဆက်ဆက်မောစီပွားရေလုံးဆရာမလို့တျော်လာမေးသလိုနေသားလာကသားအလုံးမှာမကြည့်မေးသလိုเนาะအချိန်ကြီးကျွန်တော်တို့မခိုင်းဘူးလားတထေးရကြတော့မကြည့်ဖုန်းလေး3လိုင်းเนาะကွန်ပျူတာလေး2လိုင်းနဲ့အဆင်မတည်ဘူးလားသူ့အတွက်တော့အဲ့ဒါကြောင့်ကိုစဉ်းစားကြည့်နော်ကျွန်တော်တို့ဒီထိုင်းနိုင်ငံမှာလူတယောက်ရဲ့လှုပ်အားက350တရက်ကိုဒါပေမဲ့မိတ်ဆွေတို့ရဲ့လှုပ်အားကတထည်ဘလောက်ရတယ်လို့ထင်လဲဘလောက်ရတော့ဘလောက်ရလဲဟာလာ1000လဲရရမယ်2000လဲရရမယ်3000လဲရရမယ်ဒါပေမဲ့မိတ်ဆွေတို့ပေးရဘလောက်လဲ350ပဲပေးတာအဲ့ဒါကြောင့်မိတ်ဆွေတို့ခေါင်းရှိတဲ့လူနဲ့ခေါင်းမရှိတဲ့လူမကွာဘူးလားကွာပါပဲကျွန်တော်နေသားလာကသားလုံးနေတဲ့လူအပြည့်တိမဟုတ်တော့ကြာခဏနေကျွန်တော်ရိုက်အောင်မဝိုင်းပြီးဟလာဟလာရောရိုက်တော့မရိုက်ပါနဲ့ပို့ကြိုပြီးတော့တောင်းပန်ထားဟာလေမိတ်ဆွေလို့ तू อ่ะမိတ်ဆွေလို့ဟလာ तू မလုပ်ငန်းရှင်နေလဲမိတ်ဆွေလို့အစာပိုင်းမှလဲသူတို့စတင်ပြီးတော့ရင်းလှုပ်ဆောင်ခဲ့ရတာဟုတ်တယ်မလားတမ်းပြီးတော့မွေးဖွားလာပြီးတော့တမ်းပြီးတော့လုပ်ငန်းရှင်ဖြစ်သွားတာမဟုတ်ဘူးဟုတ်တယ်မလားအကျွန်တော်တို့လဲဒီစီးပွားရေးမှာစတင်တော့တမ်းပြီးတော့လှုပ်လို့တမ်းပြီးတော့ရာဒူးဝင်ဝင်ရအောင်ဒီလိုပဲအောက်ရှေ့ကနေစရတာပဲအဲ့မဲ့ကျွန်တော်ပြောတဲ့နာကျွန်တော်တို့အလုတ်သမားတွေလူဦးရေ1000ရှိမယ်ဆိုပါတော့အဲ့လူဦးရေ1000ရဲ့လှုပ်အားကဘယ်သူပဲရလဲတထေးပဲရတယ်အဲ့ဒါကြောင့်မလို့ကျွန်တော်တို့နေသားလာကသားဘဝမှာတထေးပဲရတာလေတထေးပဲရှမ်းတာတာလေတထေးအိမ်တစ်လုံးပြီးတစ်လုံးမဆောက်ပါဘူးလားဆောက်ပါတယ်တိုက်တစ်လုံးပြီးတစ်လုံးမဝယ်ပါဘူးလားမိမတယောက်ပြီးတယောက်မယူပါဘူးလားယူတယ်တော့မယူနဲ့အကောင်းပြောတာမယူလားယူလားမိတ်ဆွေတို့ไทยมาเตียวมาเลเซียมาเตียวสิงคโปร์มาเตียวฮ้าโอเวอร์เยอรมันนี่อ้าอยากได้ญาติไปไม่อยู่ล่ะไปอยู่แหละบาจ้องเลยตู้มันปะสันชีวะตู้ลงชินน่ะลงรู้อยากไว้บาจ้องเลยเจนเราอตวยขอไม่ชีเบเนเจนเราลงดีสิย่าတော့ตะเทดิไฉ่บ่อะจังไม่ได้รู้สะสะมอสีบัวนี่ลงมั้ยตะเทติวายสู้ลงไคล่ะไม่ลงไคล่ะไม่ลงไคล่ะบาจ้องเลยไม่ได้รู้ก็นี่ถ่อว้ามาจอกรู้ห่าดอมล่ะတချို့ဆိုရင်အိမ်အကူလုတ်တင်တဲ့အာအိုမန်နေဒူဘိုင်းနေအခုဆိုရင်ကျွန်တော်ရဲ့အသင်းဖွဲ့မှာအိုမန်နေရှိတယ်ဒူဘိုင်းနေရှိတယ်မလေးရှားနေရှိတယ်စင်ကာပူနေရှိတယ်တထေးသိဝိုင်းတထေးစုတယ်ဝိုင်းဖိုင်အသုံးမခံတော့ဘူးလေအင်တာနက်လိုင်းပိတ်တယ်လေဘာကြောင့်လဲသူတို့ခိုင်းမဲ့လူမရှိတော့မှကြောက်လို့ဟုတ်တယ်မလားအဲဒါကြောင့်မို့ကျွန်တော်တို့အတွေးခေါ်ရှိတဲ့လူဟာအတွေးခေါ်မရှိတဲ့လူကိုခိုင်းစားတာရွေးချယ်စရာမရှိတဲ့အချိန်မှာတော့ခိုင်းစားခံမှာပဲဟုတ်တယ်လေရွေးချယ်စရာရှိတဲ့အချိန်မှာကျွန်တော်တို့မခိုင်းစားမခံတော့နဲ့တိုးတက်နေတဲ့ခေကြီးမှာဟုတ်တယ်မလားဟုတ်ပါတယ်ကျွန်တော်တို့အတွေးခေါ်တွေကောင်ကျွန်တော်တို့ဒီစီးပွားရေးမှာတင်ညာတက်เสียလို့လားမလို့နဝတ်မာကရင်အတွေးကြုံရှိတရားလို့လားမလို့ယင်းဤမြောက်နံမူရောလို့လားမလို့ဘာမှမလို့ဗနဲ့ကျွန်တော်အတွေးခေါ်လေးတစ်ခုပဲယူခဲ့ကျွန်တော်လည်းဆက်ဆံမော်စီးပွားရေးကိုလာအောင်အတွေးခေါ်တစ်ခုပဲယူခဲ့တာကျွန်တော်လေ့လာကြည့်မယ်ကြိုက်ရင်လုံးမယ်မကြိုက်ရင်မလုံးဘူးကျွန်တော်မှလည်းနဝမကရင်အတွေ့အကြုံမရှိဘူးပညာအရေးရှင်းလည်းဆုံးခန်းတိုင်အောင်မသိအောင်ယင်းနှိမ့်နှံမှုလည်းဘာမှမရှိတဲ့လူတယောက်ဒါပေမဲ့ကျွန်တော်ဆက်ဆံမော်စီပါယိုလာပြီးလေ့လာတဲ့နေ့မှာကျွန်တော်ဗာယူခဲ့လေအတွေ့အခေါ်ပဲယူခဲ့တာအားလုံးမိတ်ဆွေတို့ဒီနေ့လေ့လာတဲ့လူတွေအတွေ့အခေါ်ယူခဲ့မယ်ဆိုရင်သိကြတယ်ကျွန်တော်တို့တလောက်ဘတ်တသိဒီစင်ပေါ်မှာရောက်ရှိမယ်ဆိုတာကျွန်တော်ရေးရအားမခဲ့ဟုတ်လားကျွန်တော်နေသားမှာတော့နေသားအတွေ့အခေါ်ရတယ်
ဒါပေမဲ့ဒီခန်းမလည်းရောက်လာပြီဆိုတော့စီးပွားရေးတွေးခေါ်ယူခဲ့အဲအကြောင်းဝမိတ်တို့ကျွန်တော်ပြောချင်တာချမ်းသာတဲ့လူကအိုးနောက်သုံးပြီးတော့အလုံးလုံးတယ်ကျွန်တော်တို့ဆင်းရဲတဲ့လူကကျတော့ဘာအသုံးသူပြီးအလုံးလုံးလဲဘာအလုံးလုံးပြီးအသုံးသူလဲကျွန်တော်ရဲ့ခွန်အားတွေအချိန်တွေဟုတ်တယ်မလားအကုန်လုံးအသုံးသူပြီးအလုံးမလုံးရအောင်လားအဲအကြောင်းဝမိတ်တို့ခေါင်းသုံးကောင်းတော့ဆိုဂျုံးကြည့်ပဲစိုးမနေနဲ့ဟုတ်လားကောင်းတော့မှကောင်းတော့မှတော့ချိုးဂျုံးနေမထုတ်ဘူးလားအေးဂျုံးမထုံးနဲ့ကောင်းတော့ဆိုတာစီးပွားရေးလောက်ခိုင်းတာတော့ပြောတာတော့အဲဒါကြောင့်မလို့မဲသူနေသားလကသားဘွားမှာကျွန်တော်တို့နော်ကျွန်တော်တို့ကြိုးစားတာဟာသူများတွေအတွက်ဖြစ်တယ်ဆိုရှင်ကျွန်တော်တို့ဗာသိလဲကျွန်တော်ဘွားကိုရှမ်းတာနိုင်မဲ့အလုပ်တွေတော့မှရမှာပဲဖြစ်တယ်โอเคနောက် slide တစ်ခုသွားမယ်နောက်ပြီးတဲ့လို့ရှင်ဆက်ဆက်မောစီးပွားရေးလောက်ရတာဘာကြောင့်ကြိုက်တာလဲဆိုကျွန်တော်ပရာဟိတလောက်ရတာအရင်ကမှကြိုက်တယ်ဒီစီးပွားရေးမှာအောင်နေသွားပြီဆိုလူလုံးမရဘူးလားတန်းလုံးမရဘူးလားဒီတန်းမှာပရာဟိတလှုပ်ရှင်တဲ့လူတွေပါလားပါတယ်ဆိုရင်ဆက်ဆက်မော်စီးပွားရေးမှာကြိုးစားအခုဆိုရင်မိတ်ဆွေတို့တချို့ကကြတော့မိတ်ဆွေတို့ရဲ့အသင်းဖွဲ့တွေမှာပြောတယ်နိုင်ငံရေးမကောင်းလို့ဆက်ဆက်မော်စီးပွားရေးမလုပ်သေးဘူးတဲ့ရှိဦးလားမိတ်ဆွေတို့ဟုတ်လားအာနိုင်ငံရေးကြောင့်စိတ်တင်းင်းနေလို့ဒုက္ခတွေရောက်နေလို့စီးပွားရေးမလုပ်သေးဘူးမရှိဘူးလားနိုင်ငံရေးမကောင်းလေဆက်ဆက်မော်ပို့ပြီးတော့လုပ်ရလေပဲဘာကြောင့်တော့သိလာမဲသူတို့ဒုက္ခရောက်နေတဲ့လူတွေကိုကူညီပေးလို့ရတယ်လေဟာလာအိမ်မရှိတဲ့လူတွေအိမ်ပြန်ဆောက်ပေးလို့မရဘူးလားပတ်စံရှင်စားသည်ရမရှိတဲ့လူတွေစားသည်ရပေးလို့မရဘူးလားမဲသူတို့အဲဒါကြောင့်မဲသူဆက်ဆက်မောစီပွားရုံနိုင်ငံရေးမကောင်းလေပို့ပြီးလုပ်ရမယ်ဟုတ်တယ်မလားမဲသူတို့ဟုတ်တယ်နော်အဲအဲဒါကြောင့်မလို့မဲသူတို့ကျွန်တော်ကလည်းအဲဒါကြောင့်မို့ဆက်ဆက်မောစီပွားဘာကြောင့်လုပ်တာလဲဆိုရင်အဲ့လိုပရာဟိတာစိတ်တဲ့အပြည့်အဝရှိလို့ဒီစီပွားရုံလုပ်တာပဲဖြစ်တယ်မိသားလို့ရှင်လေကျွန်တော်တို့အော်ကျွန်တော်တို့အဲ့လိုအလူအတန်းနေလှုပ်ပြီးွားပြီးဆက်ဆက်မောစီးပွားရေးမှာဒီဘဝတင်မှာကောင်းနောက်ဘဝပါရမှာကျွန်တော်ဆိုရင်သေးကြပြီတစ်ဖက်900လား1000လားမသိနတ်ဒီမှာလေနတ်သမီးလေးတွေနဲ့လူဒီမှာဆိုတယောက်ပဲရမှာနတ်ဒီမှာဆိုတစ်ဖက်900လား1000လားမသိရအောင်အဲ့ကြောင့်မို့ဒီဘဝတင်တာမှာကောင်းသေတဲ့အချိန်ဒီကောင်းတဲ့ဆက်ဆက်မောစီးပွားရေးမလှုပ်ရှင်တဲ့သူကတော့နေသားလှုပ်ပဲလှုပ်ပေါ့ဟုတ်တယ်မလားအောင်နေဝါပြီရှမ်းသာဝိုင်းသူများကိုထောက်ပံ့နိုင်တယ်ဆိုရှင်ကျွန်တော်တို့ဘယ်သွားမလို့အေးနတ်ဒီသွားပြီဆိုရင်ကျွန်တော်တို့တော်လားကျွန်တော်ပြောရတဖက်900လား1000လားမသိဘူးကျွန်တော်စိတ်ကူးရင်သားပြီโอเคနောက်အားကြောင့်โอเคနောက်မိတ်ဆွေတို့ကျွန်တော်ပြောရမယ်နော်လောကမှာလူနဲ့မျိုးရှိတယ်တဲ့နံပါတ်1လူကကြတော့ကြာချုံတဲ့သူရဲ့အောင်နေတဲ့သူရဲ့အဲ့လိုနှစ်မျိုးမိတ်ဆွေတို့ဘယ်လိုလူမျိုးသိရှင်လဲသိကြတယ်နော်โอเคအဲ့ဒါသွားမယ်ဆက်ပြီးတော့နောက် slide တစ်ခုโอเคချာချုံနေသူနောက်ချာချုံနေသူကကျွန်တော်မိတ်ဆွေတို့နံပါတ်1ဘာဖြစ်လဲဆုံးသေးချက်မတတ်တာဟုတ်တယ်မလားအော်ငါတငယ်ချင်းခေါ်လို့တော့ရုံးအောင်သွားလေးလိုက်ထားပဲလုံးအောင်တို့မလုံးအောင်တို့ရှိသေးတဲ့တငယ်ချင်းအကုန်ပတ်မေးလိုက်သေးတယ်မပေးဘူးလားမေးလားသူမှဆုံးသေးချက်မချက်သားဘူးလေဟုတ်တယ်မလားသူမှဆုံးသေးချက်မတတ်တာမရှိဘူးလေလုံးဝင်ကောင်းတို့မလုံးဝင်ကောင်းတို့အသိဝင်ရင်ကောင်းတို့ဟာသူတို့ကတော့ပြောတာပဲစင်ပေါ်မှာတလောက်အာ1000ရတယ်2000ရတယ်3000ရတယ်ဟာငါလုံးဝင်ကောင်းမလားမလုံးဝင်ကောင်းမလားဟုတ်ဘူးလားမိတ်ဆွေတို့ဆုံးသေးတဲ့တက်သားလားမိတ်ဆွေတို့ကြာချုံတဲ့သူကလေမတက်တော့နေအောင်ကျွန်တော်နောင်နေကြမှာအသိဝင်လိုက်မှာဟုတ်လားဒီနေ့လာတဲ့လူတွေလေဟုတ်လားနေအောင်ကျွန်တော်စဉ်းစားလိုက်အောင်မဲနောင်နေကြမှာအသိဝင်တော့မယ်ဟုတ်လားဒီနေ့လာပြီးလေးလာတဲ့လူတွေလေးလက်လေးထောင်ပါဟုတ်လားဟုတ်လားနောင်နေကြမှာအသိဝင်ပါလားအဲဟုတ်တယ်อ๋อโอเคเนาะเนโอจม่าน้ําไม่เล่ตีโลเนโอซ้องเซ่ไม่เสร็จตาโอจนเราเล่ลาได้นี่มาเว้ยตีนวินบีเล่ลาได้นี่มาเว้ยจนเราโลแอดติสีเว้ย3เนี่ยแชร์อ่ะไปขึ้นตาอะเจ้าไม่รู้ดีซิมบอลตะลาโอบัตตะตึ้งเนี่ยยောက်ลาดาอะละมาอะเจ้าโนบัต1จาชုံเนี่ยดูอ่ะซ้องเซ่ไม่เสร็จตาโอนบัต2ตาวินอยู่มุตาวินกันมุไม่ใช่เนี่ยงาไม่เสร็จไปเลยเนี่ยบ่าวหลุชินลงไม่หลุชินนี่บ่ฮอดมาล่ะလို့ရှင်လုံးမလို့ရှင်နေလေနေစီဝိုင်းကစီဝိုင်းမှာမလာနေငါမိတ်ဆက်ပြီးွားလို့ရှင်လုံးမလို့ရှင်နေဟာလာနေလာအော်သူကတော့ဟိုဂျီဝိုင်းမိတ်ဆက်တာဟာလာလာမေးတယ်ဒီစီဝိုင်းအကြောင်းလာမေးတယ်နေပေါ့နေလို့လေနေပေါ့လာလေးလာလေးစသည့်ဖြစ်ပေါ့တာဝန်ယူမှုတာဝန်ခံမှုမရှိဘူးတာဝန်ယူမှုတာဝန်ခံမှုမရှိတဲ့ဘူးဆိုရှင်မိတ်ဆက်တို့အောင်နေမလားကြာချုံမလားကြာချုံမှာပဲโอเคနံပါတ်3လူအများကိုအပြစ်တင်တယ်ဟာဒီစီဝိုင်းမှာမိတ်ဆက်တို့တချို့ကကြတော့လုံးတော့လုံးလိုက်တယ်အသင်းတော့ဝင်လိုက်တယ်ရှယ်ယာတော့ပိတ်တယ်မအောင်နေဘူးဆိုရင်ဘာဖြစ်လဲသူညောင်းကိုပြစ်မတင်လားအာနေငါ့ကိုခေါ်လို့နေငါ့ကိုရုံးခေါ်လို့ငါအသိဝင်ခဲ့တာနေငါ့ကိုရုံးခေါ်လို့ငါ share ပေးခဲ့တာစသည်မပြောဘူးလားသူညောင်းကိုလိုက်ပတ်ပြီးတော့အပြစ်တင်တာဟုတ်တယ်မလားအဲ့ဒါကြတော့အဲ့လိုလူမျိုးဆိုရင်ကြချုံတဲ့သူပဲဖြစ်မှာပဲအဲ့ကြောင့်မိတ်ဆိုအသုံးချက်နဲ့ညိတာဟုတ်ပါတယ်တဲ့
ညီလာမိတ်တို့အသုံးချက်နဲ့ညီတယ်ဆိုတော့မိတ်တို့သိကြတယ်ကြာချုံတဲ့လူဖြစ်မှာโอเคကြာချုံတဲ့လူသိသွားပြီဆိုမိတ်တို့အောင်နေတဲ့သူအောင်နေတဲ့သူအကြောင်းနံပါတ်1ရှက်သုံးသေးသေးကြက်သားတယ်ကျွန်တော်လိုပေါ့လေးလာတဲ့နေ့မှာအသိဝင်တယ်လိုရတဲ့ပစ္စည်းဝယ်သုံးတယ်စောက်လို့ရလုံးနဲ့ကြိုးစားတယ်တစ်နှစ်ဝေးချင်မှရူဗီရတို့ရတယ်ဟုတ်လားအဲ့ဒါသုံးသေးချက်ပြက်သားတဲ့လူဟုတ်လားပြီးသလိုရှိလဲနံပါတ်1ရှက်တာဝန်ယူမှုတာဝန်ခံမှုရှိတယ်လာခဲ့ကျွန်တော်ရဲ့ G1 နဲ့ကျွန်တော်ရဲ့ G2 နဲ့ကျွန်တော်ရဲ့အသိဘွားတွေဘာပြဿနာရှိလဲကျွန်တော်အကုန်တာဝန်ယူရော့ထည့်ရှင်းပေးတယ်ဟုတ်တယ်မလားအခက်အခဲကိုရှောင်ထွက်မယ်ဆိုရင်ကျွန်တော်အဆင်ပြေပါမလားမပြေဘူးအဲအားကြောင့်မို့ကျွန်တော်အသိဘွားမှာကြီးလာတဲ့ပြဿနာတွေကိုလည်းကျွန်တော်ကတာဝန်ခံမှုအပြေအဝရှိမှသာလဲကျွန်တော်တို့အောင်နေတဲ့သူဆိုတာရှိမှာโอเคနောက်တစ်ခုကကျတော့ကျွန်တော်တို့လူအများကိုအပြစ်မတင်ဘူးနော်ဟုတ်တယ်မလားမိတ်ဆွေတို့လူအများကိုအပြစ်မတင်ဘူးဟုတ်လားလုံးလိုက်လို့မအောင်နေဘူးဆိုလို့ရှိရင်လူအများအပြစ်တင်လားမတင်ဘူးလေဟုတ်လားကောင်းရင်တော့ဆံမယ်မကောင်းရင်တော့ခံမယ်ဟုတ်တယ်မလားမိတ်ဆွေတို့အဲအဲအားကြောင့်မိတ်ဆွေအောင်နေတဲ့သူကအဲ့လိုတက်သားတယ်နော်အဲအားကြောင့်မလို့မိတ်ဆွေတို့လူအများကိုလည်းအပြစ်မတင်ဘူးမိတ်ဆွေတို့ကောင်းရင်လည်းဆံတယ်မကောင်းရင်လည်းခံတယ်အဲအားကြောင့်မိတ်ဆွေတို့အဲ့လိုလူမျိုးတွေမှာဘယ်လိုလူမျိုးဖြစ်ရှင်လဲဘယ်လိုလူမျိုးဖြစ်ရှင်လဲโอเคနော်